အားလုံးပဲမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်အားလုံးလည်းမင်္ဂလာပါဆိုတော့အခုကျွန်တော်တို့နွေရာသီမှာဥရောပကလပ်တွေအားလုံးလိုချင်နေတဲ့ကွင်းလည်ကစားမတယောက်ရှိတာပေါ့လေအဲ့ဒါကအသက်19နှစ်ပဲရှိတဲ့ Jude Bellingham ဆိုတော့ Jude Bellingham ကို Premier League ကလပ်တွေတော်တော်များများစိတ်ဝင်စားတယ် Real Madrid ဆိုရင် Jude Bellingham ကိုခေါ်နိုင်ဖို့ယုံကြည်မှုအပြေအဝါရှိနေတယ်တစ်ချိန်တည်းမှာပဲ Premier League club တွေတဲက Manchester United ပါတယ် Liverpool ပါတယ် Man City ပါတယ် Chelsea ပါ၄သင်းလောက်ရှိတယ်ဆိုတော့ Jude Bellingham ကိုခေါ်ခြင်းနဲ့အသင်းကအများကြီးပဲအဲ့ချိန်မှာ Jude Bellingham ကိုအခုလောလောဆယ်မှာကစားမဘက်ကပြန်ကြည့်မယ်ဗျ Jude Bellingham ကိုအကုန်လုံးကတော့တန်း100 120ပေးနိုင်တယ်ဘာလို့ဆိုတော့ Real Madrid ကလွှဲရင် Real Madrid ကသူတို့ဒီလို့ပေါ်တမျိုးဗျသူတို့ရဲ့ club ရဲ့အရှိန်အဝါနဲ့အစဉ်လာကိုကြည့်ပြီးတော့ကြောင်းရွှေ့ချီကိုသူတို့တတ်နိုင်သမျှထိန်းလို့ရတယ်ဟိုအင်္ဂလိပ်ကလပ်ချင်းချင်းလူနေတာတန်း100 120 130ဖြစ်သွားနိုင်ပေမဲ့ Real Madrid ဆိုရင် 100 လောက်နဲ့လည်းဖြစ်သွားနိုင်တယ်ဒါပေမဲ့အခု Jude Bellingham ကိုလိုချင်တဲ့အသည့်အများကြီးပဲဗျကျွန်တော်သား Jude Bellingham ဖြစ်ခဲ့မယ်ဆိုရင်ဘယ်သိန်းကိုပြောင်းမယ်လို့ကျွန်တော်စဉ်းစားမယ် Okay Borussia Dortmund ကငါရာသီကုန်မှာထွက်မယ်ဆိုရင်အခုလောဆယ်မှာပြောပြီးခဲ့တဲ့ရပ်ပိုင်းက Borussia Dortmund နဲ့တူနေကြမှာရာသီကုန်မှာထွက်ခွင့်မခွက်ခွင့်ကိုသူတို့ဆွေးနွေးခဲ့ကြတယ်ဒါအခုလောဆယ်တီးကြတဲ့အဖြစ်တခုမပြောထားပေမဲ့ report တွေကဒေါ်မန်ကိုယ်တိုင်ကလက်ခံထားတာကထိုက်တဲ့နဲ့ပြောင်းရွှေ့ချရရင်တော့ပြင် Jude Bellingham ကိုထုတ်ကောင်းထုတ်နိုင်တယ်ဆိုတဲ့သတင်းတခုအဲ့ဒါကဂျာမန်မှာဖော်ပြထားတဲ့သတင်းပေါ့လေဂျာမန်ရဲ့ Sky German မှာဖော်ပြထားဆိုတော့ Jude Bellingham ဘက်ကပြန်ကြည့်တာပေါ့လေ okay ငါပေါ်ခေါ်နိုင်တာက Liverpool ရှိတယ် Chelsea ရှိတယ် Manchester United ရှိတယ် Man City ရှိတယ်ပြီးရင် La Liga မှာ Real Madrid ရှိတယ်ဒီ5သင်းကသူ့ကိုခေါ်မယ်နံပါတ်1အနေနဲ့ Premier League club တွေကိုအရင်ဆုံးစဉ်းစားမယ် Liverpool အသင်းလီဗာပူးအသင်းကအခုအဲ့ငွေကြေးသုံးမှုမသေးကြဘူး။ဂျူဘာလင်ကန်အတွက်တန်း100ကျော် 120 သုံးမှုမသေးကြပေမဲ့ဒါဝင်နူးညက်ကိုသူတို့တန်း100တောင်သုံးခဲ့တာကိုကြည်ချင်းအဖြစ်မသေးကြပေမဲ့လည်းဖြစ်နိုင်ကြီးလို့ရှိတယ်။ဒါပေမဲ့လီဗာပူးအသင်းကိုဂျူဘာလင်ကန်သွားမယ်ဆိုရင်နံပါတ်1အနေနဲ့ချန်ပီယံလိဝင်ခွင့်ကိုသူကြည့်မယ်။လီဗာပူးချန်ပီယံလိဝင်ခွင့်မရရင်သူသွားပါမလား။ဒါပေမဲ့သူ့ကိုဆွဲဆောင်နိုင်တဲ့သူကယာဂန်ကလော့ပဲ။ဆိုတော့ယာဂန်ကလော့ရှိမယ်လီဗာပူးကွင်းလယ်မှာသူရောက်သွားတာနဲ့ 100% guarantee ပွဲထွက်ခွင့်ရမယ်။โอเคอะล่ะตะคูตะคา Manchester United ကိုပြန်ကြည့်မယ် Manchester United ကလည်း Champions League position တွေတည်ကြနေပြီဒီနေရာမှာ United ရဲ့နေရာမှာပွဲထွက်ခွင့်ရနိုင်မှာဆိုလို့ Carlo Casemiro က6 40 midfield player defensive ကစားမဖြစ်တော့ကြောင့် Jude Bellingham ဒီနေရာမှာ Eriksen ရဲ့ position မှာကစားရမယ်ဆိုတော့ United လိုချင်နေတာအဲ့ position အတွက်ဖြစ်တဲ့ကြောင့်တီဂျာပေါ့ဂျူဘာလင်ကန်ကိုသူတို့အားကိုးလို့ရတယ်ဒီကြားထဲမှာဂျူဘာလင်ကန်ကိုနံပါတ်10မျိုးထားပြီးတော့ Bruno ကိုနောက်ဆင်းထားမလားဘရူနိုကိုတစ်စင်မှာပဲထားပြီးဂျူဘာလင်ကိုရှစ်ထားမလားဆိုတော့ယူနိုက်တက်ကိုသွားရင်တေချာပေါ့သူနေရာရမယ်မန်ချက်စတာယူနိုက်တက်မှာပြိုင်ဆိုင်မှုမရှိဘူးချန်ပီယံလိဝင်တဲ့ဂါရန်တီရနိုင်တဲ့ချန်ရှိတယ်ဒါဒုတိယအချက်တတိယအသင်းကချယ်လ်ဆီအသင်းမှာအန်ဂိုလိုကန်တီရှိတယ်ပြီးရင်ကိုဗစ်ချစ်ရှိတယ်အန်ဇိုဖနန်ဒက်ရှိတယ်ဆိုတော့ချယ်လ်ဆီအသင်းကိုသွားမယ်ဆိုရင်ကွင်းလေကစားမတဲ့မှာအခုချယ်လ်ဆီမှာကဗျာအန်ဂိုလိုကန်တီကလည်းရည်ရှိဆက်ရှိချင်မှရှိမှာဆိုတော့အန်ဆိုဖနန်ဒက်စ်နဲ့ဂျူဘာလင်ကန်နှစ်ယောက်က main ဖြစ်သွားနိုင်တယ်ဒါပေမဲ့တစ်ဖက်မှာကိုဗစ်ချစ်လည်းကြံသေးတယ်ဆိုတော့ချယ်လ်ဆီကတော့အခုငွေသုံးနိုင်တယ်ဗျာဘိုလီတို့က 1.5 billion ကိုရိုမာရှိကဝယ်ကလေးကချယ်လ်ဆီအတွက်သုံးပေးရမယ်ဆိုတဲ့ promise ရောက်သူတို့ကအဲ့ပတ်စံတွေကသုံးနေတာချယ်လ်ဆီအသင်းမှာရှိရင်ချန်ပီယံလိဝင်ခွင့်မရဘူးမိပြားအသစ်ဖြစ်နေတဲ့ကစားမတွေကတော့အများကြီးပဲဒါပေမဲ့ချယ်လ်ဆီအသင်းကသူအနေနဲ့တီချာပေါက်နေရာရမယ်။ကဲနောက်တစ်သင်းကတော့ Manchester City Manchester City မှာ Jude Bellingham နေရာရမယ်။ Man City ကအခုလောလောဆယ်မှာ Gundogan ကိုနောက်ပိုင်းမှာထောက်လျှောက်သုံးတောင်ကြီးချားပြီး Gundogan ရဲ့ position နံပါတ်10 role မှာ Gundogan ရာသီကုန်မှာစာချုပ်တက်တန်ကိုလိုထွက်ရင်တီချာပေါက်သူနေရာရမှာ Gundogan 18ရင်တော့တမျိုးပေါ်လေဒါပေမဲ့ Gundogan ကိုနီးပြ Guardiola ကပထမဆုံးเนาะ Guardiola era မှာပထမဆုံးစာချုပ်ချုပ်တဲ့သူဆိုတော့ Gundogan ကိုထွက်မယ်ဆိုရင်တီချာပေါက်နေရာရမှာဆိုတော့ Man City ကိုပေါင်းရင်တခြားဘောနေရာရမယ်သူ့အတွက်ကအောင်မြင်မှု guarantee ရှိတယ် Champions League ဖလားလည်းမေးပြီးမျှော်လို့ရတယ် Premier League ကနှစ်တိုင်းချင်းချောက်တယ် League ပြိုင်ပွဲတွေဖလားပြိုင်ပွဲတွေအားလုံးက City ကအချိန်မြွေးလို့တယ်ဆိုတော့ဒါက option တွေအများကြီးပဲအဲ့ထက်မှာခုနအင်္ဂလိပ် Premier League club တွေနဲ့အပြိုင်ခေါ်ဖို့လုပ်တဲ့တည်းမှာ Real Madrid အသင်းကိုပြန်ကြည့်တဲ့အခါမှာသူတို့ကွင်းလယ်မှာ Cruz နဲ့ Modric မရှိခဲ့ရင် Adra Kamavinga ရယ် Aurelien Tchouameni ရယ် Valverde ရယ်၃ယောက်ရှိတယ်ဒါပေမဲ့အဲ့ထက်မှာ attacking sense ပိုကောင်းဆုံးကသူတယောက်ပဲရှိတယ်သူပဲအဲ့တော့ Valverde ကလည်း defensive force နဲ့တောင်ပန်ပူဆန်ထားပါ Valverde ကဆွဲဆုံရတဲ့ကစားမှာဆိုတော့ Real Madrid ကိုတွားရင်လည်းသူနေရာတခြားဘောက်ရနိုင်ဆိုတော့ तू ကနေရာတော့ဘယ်သိမ်းသွားသွား तू position ရအကုန်ရနိုင်ပေမဲ့အခုလောလောဆယ်မှာ Real Madrid ဆိုရင် Champions League ပြိုင်ပွဲကိုနှစ်စဉ်အိမ်မက်မှတ်လို့ရတယ် La Liga ကို Barcelona နဲ့အပြိုင်လူးရမယ်အခြား Super League အားလုံးကိုလူးရဖို့ရှိတယ်
Madrid Sude, Jimbata Sejiho, Tudi, the Koyuzo, Amir and Piavi Kasani. So Daga Jupalabole, Geno, Amin Bionabole, Genora English Amatia Pilu. Okay, I am we have England, Piame, so ye, to a Birmingham, Birmingham City, Maxagate, Twitcha, to Aston Villas Road, Midland Mashido, to Liverpool, Manchester City, to Manchester United, to a Pinaji Bush, Ratuja, Japeli, the Bettinia Ma, who the laws of Trent and Lesson Arno, so in Jubanagan, the Twitter, in a Sakabiore, close fitted, Taujia, and Trangal, and Liverpool, to Agent in a young Juzanita. So Pinaji, ya, Jagan Claude La Maxamala, Pagwadula La Maxamala, Carlo Ancelotti La Maxamala, who back up Grand Portane Eritaha. So Nivian Nakuji, no, Pagne, Jagan Claude, which we ma. Dame, another potential good team as we united to Real Madrid or Chelsea, Jonathan or Chelsea, and we don't need a pine and Luigi. Jubalinga, so was I by my two and Nazo Pimati. Jubalinga, so was I at the PNG to come and Liverpool, and we allow Toma Mobu. But don't I wish in Jubalinga, my shield was in United, a city, a real machine. Planet go low, Luigi, in City Utoa, PBG, the step by set to United Gutoa. Champion League player who needs a challenge to change Real Madrid squad. Who is the Jubalingan player who is the best in the league? Who is the best in the league? Manchester City is the best. That is not me, boy. Supplier who needs a change of coin jam. Player in the jam in the. B. Change of coin jam. Easy, but to life is easy. Criticize is never. But City is sold the best. That is the best. That is not me, boy. The chat is the blue. Me, jam. Go, mama, we are much better. Jiro bong, aw yam yi.